မြန်မာနိုင်ငံကပျောက်ကွယ်လူနီးပါးဖြစ်နေတဲ့တိုင်းသားလူမျိုးစုတွေရဲ့ဝတ်စားစင်ရမှုဓာတ်ပုံတွေကိုမှတ်တမ်းတင်ထားသူကတော့အမေရိကန်နိုင်ငံသားဓာတ်ပုံဆရာ Richard Duran ဖြစ်ပါတယ်။ Mr. Duran ဟာ1989ခုနှစ်ကျော်ကနေ2000ခုနှစ်အတွင်းကာလတွေမှာမြန်မာနိုင်ငံဒေသအနှံ့အပြင်တရုတ်မြန်မာနယ်စပ်ဒေသတွေအထိမကြာခဏသွားရောက်ပြီးအခုပြသထားတဲ့တိုင်းသားရိုးရာဝတ်စုံတွေထူးခြားချက်တွေကိုမှတ်တမ်းတင်ထားတာဖြစ်ပါတယ်။အခုလိုဓာတ်ပုံပြပွဲပြုလုပ်ဖြစ်တဲ့ရည်ရွယ်ချက်ကိုတော့ Mr. Duran ကအခုလိုပြောပါတယ်ရှင်။ Well, I'm hoping that once all of these pictures are donated မြို့သားပြန်လည်သိမြင်ရေးအတွက်အကောင့်ဘက်ကိုဦးတည်တဲ့အကြောင်းလေးဖြစ်အောင်ရည်ရွယ်ပြတာဖြစ်ပါတယ်။အခုပြသထားတဲ့ဓာတ်ပုံတွေကိုအများပြည်သူတွေကြည့်ရှုနိုင်အောင်အမျိုးသားပြရိုက်ကိုလှူဒန်းသွားမှာဖြစ်တယ်လို့ပြောသွားတာပါ။သူဟာမြန်မာနိုင်ငံကတိုင်းရင်းသားရိုးရာဝတ်စားစင်ရမှုအကြောင်းစာအုပ်ကိုလည်း1998ခုနှစ်မှာထုတ်ဝေခဲ့ပြီးအဲဒီစာအုပ်ဟာမြန်မာနိုင်ငံကတိုင်းရင်းသားရိုးရာဝတ်စားစင်ရမှုနဲ့ပတ်သက်ပြီးပြည်စုံတဲ့စာအုပ်အဖြစ်နိုင်ငံတကာကအတိအမှတ်ပြုခံရတဲ့စာအုပ်ဖြစ်ခဲ့တယ်လို့ဓာတ်ပုံပြပွဲအကြောင်းရှင်းပြထားတဲ့လက္ခဏာစာဆောင်မှာဖော်ပြထားပါတယ်။စက်တင်ဘာလ28ရက်နေ့ဖွင့်ပွဲအခမ်းအနားကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်တက်ရောက်ပြီးကျေးဇူးတင်ကြောင်းအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ဓာတ်ပုံပြပွဲမှာတိုင်းရင်းသားလူမျိုးတွေရဲ့ဝတ်စားစင်ရမှုဓာတ်ပုံပေါင်း80နီးပါးလောက်ကိုပြသထားတာဖြစ်ပြီးအဲ့ဒီအထဲမှာစင်းမင်ကြောင်ထိုးထားတဲ့မာဂန်ချင်းအမျိုးသမီးပလောင်ပအိုးအခါတိုင်းရင်းသားတွေရဲ့ရိုးရာဝတ်စားစင်ရမှုတွေလည်းပါဝင်ပါတယ်။ဒီပြပွဲဖြစ်မြောက်အောင်ဝမ်ဝန်းစီစဉ်ပေးတဲ့အဖွဲ့၃ဖွဲ့မှာမြန်မာနိုင်ငံကအာယုံဦးလူမှုဖွံ့ဖြိုးရေးအဖွဲ့လည်းပါဝင်ပါတယ်။ကျွန်တော်ဒီမှာတိုင်းရင်းသားလူမျိုးစုံဆိုတာကျွန်တော်မြန်မာပြည်မှာရှိနေတယ်။သူတို့ရဲ့ဒလိထုံစံသူတို့ဝတ်ဆက်စင်မှုကိုကျွန်တော်တတ်နိုင်တဲ့လောက်တာ collection လေးလုပ်ပြီးတော့ဒီဓာတ်ပုံလေးပြပွဲပြသတာဖြစ်ပါတယ်။ဒီပေါ်မှာကြည့်ပြီးအပရိသတ်တွေနဲ့ကြည့်ရင်လည်းအော်တော့နိုင်ငံမှာတို့ပြည်ထောင်စုချင်းမှာဒီအေတူပုံများတိုင်းရင်းသားများစွာမျိုးစုံစွာရှိနေတယ်ဆိုတော့တည်ပြီးတော့ကျွန်တော်တို့ယနေ့အခုဘောနိုင်ငံတော်ကနေအစည်းအဝေးဆောင်လုပ်နေတဲ့ဒီငင်းချမ်းရဲ့အစီအစဉ်လေးကိုတဖက်တလန်းနေကျွန်တော်တို့ဒါအထောက်အကူပြုနိုင်နိုင်မယ်လို့ယူဆပြီးတော့ဒီပွဲကိုကြီးပါရချင်ဖြစ်ပါတယ်။အင်းရလိတ်ဟိုတယ်မှာပြသခဲ့တဲ့ရိုးရာဝတ်စားစင်ရမှုဓာတ်ပုံပေါင်း80နီးပါးကိုရန်ကုန်မြို့ပြည်လမ်းမှာရှိတဲ့အမျိုးသားပြလိုက်ကိုစက်တင်ဘာလ30ရက်နေ့ကပေးအပ်လှူဒန်းခဲ့ပါတယ်ရှင်။